ပရိသတ်များအားလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့စပိုးတရုတ်ဆောင်ရွှေရည်ရဲ့မွေးနေ့အတွက်မွေးနေ့လက်ဆောင်လေးတတိတရသွားပေးခဲ့တယ်တရုတ်ဆောင်မိုဟီကိုရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရှင်တရုတ်ဆောင်မိုဟီကတော့လူလေးချောတလူစိတ်ထားလေးလေးလာတဲ့နာမည်ကြီးထိတ်တဲ့မင်းသမီးတယောက်ဖြစ်ပါတယ်မိုဟီကဟာနာမည်ကြီးမင်းသမီးဖြစ်ပေ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ
ပြီးခဲ့တဲ့ဇွန်လ3ရက်နေ့မှာဇပူတျောဆောင်ရွှေရည်ရဲ့မွေးနေ့လေးကိုသွားရောက်တွေ့ဆုံခဲ့တာဖြစ်ပါတယ်။မိုဟေကိုကရွှေရည်ရဲ့မွေးနေ့လေးကိုသွားပြီးသူမရဲ့ဆိုင်ကအထယ်လေးတွေကိုမွေးနေ့လက်ဆောင်အဖြစ်ပြီးခဲ့တယ်လို့ရွှေရည်ကသူမရဲ့ Facebook စာမျက်နှာမှာပြောကြားလာခဲ့တာဖြစ်ပါတယ်။မိုဟေကိုကရနာမည်ကြီးမင်းသမီးတယောက်ဆိုပေမဲ့ဇပူတျောဆောင်တွေကိုညီအမလို့တငယ်ချင်းလုံးရှင်ရင်းနီးနီးဆက်ဆန်တတ်တာကိုကြည့်ရုံနဲ့ အစင်တန်းမခွဲချပဲစိတ်ထားပြပြစင်စင်နေတတ်တဲ့သူဆိုတာသိနိုင်ပါတယ်။ပရိသတ်ကြီးလေးစိတ်ထားကောင်းတဲ့မိုးဟေကိုကိုရင်ကားထပ်ပို့ပြီးချက်နေကြမယ်ဆိုတာသိချပဲဖြစ်ပါတယ်။ကျမတို့ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားပေးကြသူတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်။အခုလိုမြန်မာနွေးပညာရှင်တွေရဲ့နေ့စဉ်သတင်းကြောင်းရာတွေကိုသိရှိခြင်းနဲ့ဆိုရင်တော့ကျမတို့ရဲ